ဣဒံနန္ဒတိပိသနန္ဒတိကတပုံညာမနတတိဣဒံနန္ဒတိမောတတိပိသနန္ဒတိမောတတိကတပုံညာဥပယတနန္ဒတိမောတတိကတပုံညောကုသိုလ်ကောင်းမှုတရားတို့ဖြင့်မွေပြောလေးရှိရကုန်သောပုဂ္ဂိုလ်ပေါင်းတို့သည်ဣဒာဤဘဝ၌နန္ဒတိမောတတိနှင့်သေရှင်ပြုံးဝံပန္တသာနိယပါပိဤပိဇာဓမ္မနောလောက၌လည်းပဲနန္ဒတိမောတတိနှင့်သေရှင်ပြုံးဝံပန္တသာနိယပါပိဤဩဘယတနန္ဒတိမောတတိပိစုပန်ဓမ္မလောနှစ်တန်နှစ်တန်သောဘဝတို့ဝေကိုသောအာယုစိတ်မှထုံလို့အမျက်မပြတ်နှင့်သေရှင်ပြုံးဝံပန္တသာနိယပါပိဤလို့ဓမ္မိကဥပဒကနဲ့ဥပဒက900တို့ကိုဘုရားရှင်ကဥပဒကတို့လောကငါးကုသိုလ်ကောင်းမှုတရားတို့ဖြင့်ပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်ပစ္စုပန်ဘဝနှင့်လောကောသန္တရာဘဝနှင့်သောလကောအမြဲမပြတ်မွေးပျော်နေတယ်လို့ဟောဘောညွန်ပြသောတရားဒေသနာတော်လာသည်နှင့်အညီချီကိုခြင်းမြတ်လို့ခြင်းဟူသောချင်းရိုသည်ပြုခြင်းကထိုက်တော်မူသောဘုရားတရားသံဃာယရဏမြတ်သုံးပါအပေါင်းတို့ကိုယင်ကိုယုံကြည်စွာဖြင့်ရိုသည်မြတ်တို့လည်းစုံမိုးရရှိကိုပူဇော်ဖူးမြော်အမှန်လျော့ကရောကြရာဂုံသောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေနာပေါင်းတို့ကြောင့်မိမိတို့လူချီရတောင်းတအကျံစီရမြတ်တို့အပ်သောမအိုးမနာမသိမြဲနေရဖြစ်သောမေဖို့နိဗ္ဗာန်ကိုဤဘဝဤကန္တာဤသာသနာတွင်မှဘိနေလင်းမြန်သောဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိဣဒရဏိနတဟနဝိင္ကသမ္ပန္နကတံဥဘောတ္တသီလံသမံယာစာမိနုကံကတဝါသီလံတိထနိဗ္ဗန္တိဒုတိယံပိအဟံဗန္တိဣန္ဒရဏိနတဟဝိင္ကသမ္ပန္နကတံဥဘောတ္တသီလံဓမ္မံယာစာမိအနုကံကတဝါသီလံတိထနိဗ္ဗာန်တိဒုတိယံပိအဟံဗန္တိဣန္ဒရဏိနတဟနဝိင္ကသမ္ပန္နကတံဥဘောတ္တသီလံဓမ္မံယာစာမိနုကံကတဝါသီလံတိထနိဗ္ဗာန်တိတတ္တိယံပိအဟံဗန္တိဣန္ဒရဏိနတဟနဝိင္ကသမ္ပန္နကတံဥဘောတ္တသီလံဓမ္မံယာစာမိအနုကံကတဝါသီလံတိထနိဗ္ဗန္တိတပိတော်အားအစဉ်တနဥပါသီလပြီတော်မူပါဗျာယမဝဒာမိတံဝတိထနမောတတဗဂဝတောအရဟတောသမ္မသံဗုဒ္ဓတ္တစင်ရဲ့ပဲဖြောက်ချမ်းသာရအောင်ဆုံးမပေတတ်ဖရာမြတ်အားရှိခိုးကြတော်ပါ၏ဗျာဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိ
Dudiyambi damandranangi sami. Dudiyambi dangandranangi sami. Adiyambi bhaudhandranangi sami. Adiyambi damandranangi sami. Adiyambi dangandranangi sami. Paya gugwe, jagujwe, abe meja, shandaya. Paya gule, sewezwe, amyesigami. Paya gugwe, dinyajwe, abe meja, shandaya. Paya gule, Sewaswe, Mesigami, Danga Gogwe, Sizendwe, Abe Medya, Shandaya, Danga Gule, Sewaswe, Mesigami, Indarana Gamenam Bribonam. Panadi bada viramni dekha vada damadhi yami. Dode ko tepse jima. Adina dana viramni dekha vada damadhi yami. Ichindi mabhita durva jisi uza khoyu jima. Abhyam Masri Yaviramri Dekhavranda Maji Yami Mamyato Chengho Chintong Chimma Mudhava Yaviramri Dekhavranda Maji Yami Lele Lepadda Dom Buddha Sakha Gopya So Chimma Urami Raja Mesa Bhamadya Thana Viramni Dekha Vrandamaji Yami Muyi Siva Mjane Deye Dago Dao Dao Jema Vigala Bhojana Viramni Dekha Vrandamaji Yami Nilwe Nyasa Sado Jema Nyesa, Gita, Vadita, Viduka, Dadana, Malaganda, Vilebana, Dharana, Mandana, Vibhudana, Chana, Viramni, Dekhavana, Dhamaji, Yami. Agodore dobabi kodore so sida dogaje konye the chin so yin jiju natongjin amwinanda pambanje mudogo bilo jima oza deyena ma deyena viramni dekhavranda maji yami nyedada gadina sidada ababana buddhidu Paraidwa Viharana Tamadhi Yami Yedadha Gadina Yedanindagwado Siddhadha Sipshin Tababana Buddhidu Alozondha Tadavadu I Abadu Nak Paraidwa Yana Yui, we are a nam, Niani Jamjedo, they cover them, Pujin di Ladom Yago, Damaji Yama, Pauzwajendo, Saudiva I, Shimbea, I Dame Bonya, Mega Balanya Nada. Yeseyo Hodu Idam Bonya Vagan
သဗ္ဗတတ္တနံဘာဇိမအပမဒေနသီလံသမ္ပါဒိဋ္ဌာဒီနေ့အာသနာတော်သက်ကရေ2562ခုလူတော်ဝါဟာရကောဇာသက်ကရေ1380ခုတဘူရေလဇန်14ရက်နေ့ဒီနေ့16ရက်2လ2019ခုဘုရင်တို့မန္တလေးတိုင်းဒေသကြီးမန္တလေးမြို့ချွေးချင်းမင်းမြတ်စွာဘုရားဘုရားရှင်ရဲ့ပရဝုန်အတွင်းအတွင်း၌ဆင်ရင်ကျင်းပါလေရှိတဲ့တရားတော်တွေဘုရားရှင်ဒီနေ့ဒီတရားတော်ဟာများပြည်သူနာယူနိုင်ဖို့ဘုရင်တို့အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရက်ဆနိုမြို့မြောက်ဥဒမစင်တာ၌လည်းပဲတရားဓမ္မများဒီနေ့ပေါင်းစုပြီးကောင်းမှုပြုတဲ့တရားနာယူနေတဲ့အရှင်ဖြစ်ဣနိယကတကဘာလုံးကိုပြင်အဝေပြီးတော့ကုသိုလ်စိတ်တွေပွားများနေခြင်းကြောင့်ဒီလိုပြောတာမကြခင်ဗျားပြောတာဘာမှကြောက်အတန်ကိုထွက်တဲ့အတန်အဲ့ဒီတော့သူတို့အမေရိကန်မှာဒီနေ့ဘုရင်ရဲ့တည်ထောင်ထားတဲ့မြောက်ဥဒမစင်တာမှာဓမ္မနယ်ဝဲပေါ့ဓမ္မနယ်လူဝဲဓမ္မနယ်ရဲ့ပြီးတော့ဘင်းတို့ရန်တကာရမ်းမများဖြစ်ကြတဲ့ကိုကြည်စင်တို့မတင်နေအေးတို့ဒေါက်တာစိုးနေတို့ဒေါက်တာဝင်းနေစတဲ့ရန်တကရမ်းမတွေကလာသမျှပုံပုံတွေကိုဇရုတိသာကျွမ်းဝေးတယ်အမေရိကန်ဘုန်းကြီးတို့ရိတ်သားမှာတော်တော်လေးအဲ့ဒါတခုဝမ်းသာစရာသေးကောင်းတယ်ဘာရင်းတို့ကဘုန်းကြီးမွေးနေတုန်းကလည်းတရားဓမ္မတွေလူလိုက်ကြတာအသီးသီးလူပေါင်းအမျိုးပေါင်း10မျိုးလောက်ရှိတယ်ဇရုတိသာလာသမျှပုံပုံအကုန်ကျွေးပုံလူအဲ့ဒါလို့ကိုတို့တကူလုံးတော့မယ်ဆိုဝိုင်းပြီးတော့လာလို့ပြေးကြတာအဖွဲကကောပကအဖွဲမှာဘာမှမပင်ပန်းဘူးနေရာထိုင်နေပြပြင်ယုံမယ်အဲ့ဒါလို့အဲ့တော့ပြိသက်ဒီကုံခဲ့တဲ့ပိန်တို့သိသမုတ်ဘုံဝါရင်းတို့ကသိသမုတ်တုံကဆိုရင်တော့လူပေါင်း1000လောက်ရောက်တယ်အမေရိကန်နိုင်ငံမှာ1000ဆိုတာအလွန်ချားတယ်ပြည်နယ်အသီးသီးကလာပြီးတော့သိသမုတ်ဘုံရောက်လာကြစီကန်းလိုက်တာလူတွေအံ့ဩတဲ့အဲ့ဒါလို့ပေါ့လေ။ဘုရင်မွေးနေ့တုန်းကလည်းတော်တော်လေးအားရစီရ။အချိန်လုံးကလည်းအဲ့ဒါလို့။ကိုယ်တို့တကူလုံးတော့မယ်ဆိုသူတို့ကဒီအဖွဲကောဘွားအဖွဲကတီးတန်ဘာမှလုပ်စီရမလို့။အားလုံးတရားဓမ္မတဲ့သူဘာလေးလူမဲငါလူမဲ။ဒါသမပုဂ္ဂိုလ်တွေကိုသူကအဲ့တော့မန္တလေးတဲ့မှာသူ့နေရာနဲ့သူညာမယ်လေးကတားတယ်။စိတ်တိုင်းကြလာစားလို့ရအောင်။အဲ့ဒါတကူသူတို့ရဲ့ရင်ကျင်းမှုကိုမြန်မာမိသားစုတွေပေါ့လေ။မြန်မာမိသားစုများရဲ့အဲ့တလို့ဘိန်းတို့တာနာပြည့်လုပ်ငန်းမှာကူညီပေးကြတာလေးတွေချောက်ချောက်ပေးကြတာလေးတွေဒီတော့ဒီနေ့လဲသူတို့ကုသိုလ်ကောင်းမှုကိုပြုလုပ်ဖို့အတွက်ဒီနေ့မြန်မာနိုင်ငံနဲ့အမေရိကန်နိုင်ငံနဲ့တခါ join ဆက်ပြီးတော့ဟိုတနေ့ကပဲဘုန်းကြီးကတော့ဘာမှမလုပ်တတ်ဘူးဖုန်းလေးလှုပ်လှုပ်ပြီးတော့တပီမလေးတယောက်စီစဉ်ပြီးတော့ဒါကုသိုလ်ပွားများဖို့အတွက်ဒီနေ့ဘိန်းတို့အဘိုးရဲလာသာ14ရင်းဖြစ်သွားပြီနော်မနေ့ဖြစ်ဆိုလာပြီရစကန်နဲ့အဆုံးနေ့အဲ့တော့ဒီနေ့ဘုန်းကြီးတို့ပြောလို့တာကလောကမှာကုသိုလ်အလုပ်များများလို့ဆိုတဲ့သကလုံးလေးတစ်ခုနော်မအလုပ်တဲ့ကုသိုလ်အလုပ်များများလို့မယ်ပုဂ္ဂိုလ်မဆိုကုသိုလ်ဆိုတာဘယ်နေရာမှာရောက်ရောက်ကုသိုလ်နဲ့နေတဲ့ပုဂ္ဂိုလ်တို့သည်ချမ်းသာတယ်ဗျကုသိုလ်နဲ့နေတဲ့ပုဂ္ဂိုလ်ဘာဖြစ်တယ်ချမ်းသာတယ်ကုသိုလ်နဲ့မနေနိုင်တဲ့ပုဂ္ဂိုလ်ဆင်းရဲတယ်ဆင်းရဲတယ်ဆိုတော့ပစ္စည်းဆင်းရဲတာမဟုတ်ဘူးနော်
ိတ်ပန်းကိုနွမ်းတတ်တယ်ဟုတ်လားကိုယ်တော်အာယုန်နဲ့မနေနိုင်တဲ့ပုဂ္ဂိုလ်တို့သည်စိတ်ပန်းကိုနွမ်းပြီးဖြစ်နေတတ်တယ်ဒါကြောင့်မလို့ကိုယ်တော်ကောင်းမှုနဲ့နေနိုင်လို့ရှိရင်ဘယ်နိုင်ငံပဲနေနေဘယ်နေရာပဲရောက်ရောက်ဒီပုဂ္ဂိုလ်ကြီးကဘာဖြစ်တယ်အများတန်းစိတ်ချမ်းသာတယ်စိတ်ချမ်းသာနေတယ်သာသနာအရေးကိုအထူးအားပေးတဲ့စိတ်ရှိတယ်သာသနာအလုပ်ကိုလို့သာနာပြုလုပ်ငန်းကိုလို့ငန်းသာသနာအကျိုးကိုအကျိုးဆိုတဲ့စိတ်ဓာတ်တွေကိုမွေးပြီးတော့ဖိန်းတို့မြန်မာလူမျိုးတွေကများတော့အပဲဘယ်နိုင်ငံရောက်ရောက်မိသားစုစိတ်ဓာတ်ရှိတယ်မိသားစုစိတ်ဓာတ်ရှိတယ်စီယုံမှုသိရှိတယ်နော်ဒီနေ့တို့ဘုန်းကြီးတို့ဂျပန်เจ้าကြီးကိုဝယ်လိုက်တော့ဂျပန်ကြီးရောက်လာတော့ဘာပြောလဲဆိုလူတွေပြိတ္တများတာအော့အော့သင်ပြီးတော့သူတို့ဘာပြောလဲဘုန်းကြီးကအဲ့ဒီเจ้าတဲ့ကြီးကို7သိန်းနဲ့ဒေါ်လာ7သိန်းနဲ့သူတို့စီဝင်လိုက်တယ်။ဒကာဓမ္မတွေပေါင်းစုပြီးတော့ဘုန်းကြီးတို့တရားဒီဒကာဓမ္မရေးတယ်ပါတယ်။ဘုန်းကြီးကိုလူတတဲ့နဝကမ္မတွေဓမ္မပူဇာလေးတွေဘုန်းကြီးကကမ္မဒီဝိနည်းတော်နဲ့အညီတပ်ပြေကာရကနဲ့ဗန်ထဲမှာထည့်ထားတယ်။အဲ့ဒါတွေကထုတ်ပြီးတော့7သိန်းခွဲလောက်ဒေါ်လာ7သိန်းခွဲယူပြီးတော့အဲ့ဒီမှာညဥ်ဓမ္မစင်တာဝေဒမှာဖြက်ပြီးလူဖြစ်တယ်။အလုံး3သိန်းကျော်လောက်ဖြစ်သွားတာပေါ့။အဲ့ဒီနောက်ဂျပန်เจ้าကြီးကိုဝယ်လိုက်တော့သူတို့ကဝယ်နိုင်မှမလားပေါ့လေသူတို့ကတစ်ခါနဲ့ဝယ်ရတာတစ်ခါနဲ့ပတ်စံပြီးဝယ်ရတာအကျိုးမပါဘူးမြန်မာပြည်ဆင်းရဲတဲ့ဆိုပြီးတော့အဲ့တည်းလို့သူတို့ကမြန်မာပြည်ဆင်းရဲတဲ့ဝယ်နိုင်မှမလားဖြစ်နိုင်မှမလားအဲ့တည်းလို့ပေါ့ဒါပေမဲ့ဘုရားတလားကျော်လောက်အတွင်းမှာ7သိန်းလောက်7သိန်း9သိန်းလောက်ဒေါ်လာ9သိန်းလောက်ကိုချိန်ပြရပါတယ်ဒါဘုရားလူရဲ့အတိတ်ကလည်းပြောမှာပေါ့နော်ဘုန်းကြီးတို့ဘောမှာဓမ္မတန်ရောစဉ်ခြားပြေးကြတဲ့တရားဓမ္မတွေဘုန်းကြီးတို့ဘောမှာသာနာပြုလုပ်ငန်းတွေမှာတကယ်ဓမ္မတန်ရောစဉ်ခြားပြေးတဲ့တရားဓမ္မတွေရဲ့မြစ်တာအဲ့ဒါချစ်ချစ်ဝယ်ဖြစ်သွားချက်ပြင်းသွားပြီးတော့ရှင်းစာကြိုးစမ်းပြီးတော့ဒီဝါဇိုလဇန်အင်းစနေရည်နေ့မှာမဆန်ကြီးလိုက်ဖိနို14ရင်းနေမှာចောင်းတက်ចောင်းတက်ចောင်းမှာညတည်ရင်တော့ဖြစ်သွားတာပေါ့။ဘာလို့လာပြင်းနေကစပြီးတော့တဝါတွင်လုံးအမေရိကန်နိုင်ငံမှာအဲဒီရိတ်တံမှာတော့တရားစကံဆရာစကံနှစ်ကျင်းဖွင့်။နောက်လဲလဲပြီးတော့ပြည်နယ်ပေါင်းဖိနို20နဲ့နှစ်ပြည်နယ်ကိုဘုန်းကြီးရောက်ပြီးကြွားပြီးသာသနာပြုတယ်။ပြည်နယ်တစ်ခုကိုအဲတချို့နေရာမှာ3ရက်၊ကျော်လဲ5ရက်၊ကျော်9ရက်ခွန်နေပြတာနဲပါအချင်း9ရက်လောက်ပြင်းနေတယ်သူကတော့3ရက်လောက်ပြင်းနေတယ်တောက်ကြဆင်းနေတလင်းကလေးသူတို့နိုင်ငံလူတွေကသိပြီးတော့ဒီကနဲ့ဘုန်းကြီးတို့တရားဓမ္မတွေလို့အားမလဲမအားပြင်းနိုင်ဘူးသူမြန်မာပြည်မှာကသိအားပြင်းနေတယ်အားပြင်းနေတယ်ဆိုဘာများလို့အားပြင်းနေလဲဟမ်အချင်းကိုယူနိုင်တယ်ဆိုတာဘာရှိရလို့ကိုယ်တို့များများရှိလို့အချင်းများများယူပြီးနိုင်တယ်ဟုတ်တယ်လားအဲ့တော့ဒီနေ့အဲ့တော့အဲ့ဒီမှာမနေ့ကပဲကိုမျိုးအောင်တို့မတူတူဘိုးတို့ကဟောကိုဆက်ပြီးတော့ဘုန်းကြီးတို့နှစ်သိန်းလောက်ကိုပြင်ဆင်စရာကြံသေးတယ်အဲစွန်သားကြောင်းကြီးမှာသူတို့ကနှစ်ပေါင်း100လောက်ချိထားတော့မိဒီလည်းအကုန်လုံးဘလို့ခိုးခံထားရတာလက်စမိလည်းလူဖို့ကအဲကောင်နဲ့ကိုခိုးထားတာအဲ့ဒါပြန်တဲ့ပဲနောက်တဲ့ဒီနေ့ကပဲစာဖို့လာတယ်ဟောနောက်တဲ့ဒေါ်လာနှစ်သိန်းလောက်တော့လိုအပ်ပါသေးတယ်ဗျာတို့ကတော့ဒီကတော့လောလောဆယ်မပုတ်နိုင်ဘူးဒီမှာအကျွေးတွေကျုံများနေသေးတယ်လို့ပြောရဒီမှာအကျွေးတွေချိန်မှစဉ်းစားပြတာပေါ့ဒါပြင်ဆင်ဖို့ပါပဲဒီလိုထိုင်တော့ရသွားပြီအဲ့ဒါလည်းပြန်ပြေးဖို့လဲဆက်အော်အဲကွန်နဲ့ထည့်ဖို့ဘုမကဈေးကြီးတယ်လေဒီမှာနိုင်ငံနဲ့မတူဘူးတော်တော်ဈေးကြီးတာအဲ့တော့မနေ့ကကိုမျိုးအောင်တော့မတူတူပြောရတယ်9000ဒေါ်လာ9000ဘုန်းကြီးအဲ့ဒါထပ်ပြင်ဖို့ပါဗျာဆိုပြီးတော့ညာဦးဓမ္မစင်တာအမေရိကန်နိုင်ငံပြစ်စနိုမြို့ဘုန်းကြီးတို့ဆန်ဖရန်နဲ့အယ်လီအကြားထဲမှာဘုန်းကြီးတို့ကဆန်ဖရန်ကိုလည်း3နိုင်ကျော်တော့သွားတယ်ကောင်းတယ်အယ်လီကိုလည်း3နိုင်ကျော်တော့သွားတယ်အလဲတဲ့ထဲမှာဘုန်းကြီးနေရာလေးယူလိုက်တယ်တကယ်ကဘာသာသနာပြုတစ်ခုပေါ့အရှိချာကြတဲ့နေရာလေးတစ်ခုကိုမြန်မာသံဃာတော်များကြွားတဲ့အခါလဲအစင်းလေးတဲခိုးလို့ရတယ်ဒကာရမကြီးလာတဲ့ကောင်းလဲအဲ့ဒီမှာအေးစီတဲခိုးလို့ရတယ်အေးပေးတရားကြီးအလုံးလို့ပြအလုံးချလို့ရတာပေါ့ဘုန်းကြီးတို့လည်းနောက်နောက်လေးအဲ့ဒီမှာသွားသွားပြီးတော့က
ကိုတို့ဒီမြန်မာလေးပြုစီရကဘာကိုကိုတဏီယာထဲမှာကိုမြန်မာနိုင်ငံတစ်ခုတည်းနဲ့တာနာပြည့်လုပ်ငန်းနဲ့မပြီးသေးဘူးတရားဓမ္မတို့ဘုရားရှင်ရဲ့ဆုံးမကိုကဘာကိုလွှမ်းမိုးနိုင်ရမယ်ဟုတ်လားဒီကအကြီးကကိုမြန်မာမိသားစုတွေအဓိကဗလာနာနိုင်ငံသားတွေကတော့သူတို့လည်းအကျဉ်းတော်ရောက်တယ်အခုလည်းအဲ့ဒီမှာနိုင်ငံသားတွေရှိကြစနေတလင်းကလေးဆိုအဲ့ဒီမှာလာပြီးတော့တရားအထုတ်ကြနိုင်ငံသားတွေအဲ့ကုသိုလ်ဆိုတဲ့အလုပ်ကဘုန်းကြီးဆိုလိုတာကကုသိုလ်ဆိုတာဟာဘယ်နေရာပဲရောက်ရောက်ကုသိုလ်နဲ့နေနိုင်တဲ့ပုဂ္ဂိုလ်တို့ပြီးဘာဖြစ်တယ်အမြဲတမ်းချမ်းသာတယ်ကုသိုလ်ရှိသူတိုင်းဟာယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ကုသိုလ်ရှိသူပုဂ္ဂိုလ်တိုင်းပြီးဘာဖြစ်တယ်ချမ်းသာတယ်ကုသိုလ်မရှိရင်တော့စင်းရဲတဲ့ကိုပန်းစိတ်နွမ်းရတယ်ဟုတ်လားအဲ့ဒါကုသိုလ်ပြုစီရာလေးတွေကိုယ်တို့ပြုမဲ့နေရာကလေးတစ်ခုရှိသွားပြီဆိုရင်အဲ့ဒီနေရာအကြောင်းရင်းခံပြီးတော့တရားဓမ္မတွေဩဘယ်တော့ပဲဝေးဝေးလာပြီးတော့မလုပ်ကြဘူးကိုယ်တို့လာယူတယ်မနေ့ကတော့မှဟိုဝေးရကလေးဘက်ကတော့မှရောက်ကြတက္ကမကြီးတွေတက္ကကြီးတွေဘုန်းဗျာတပည့်တော်အင်တာနက်မှာတွေ့လို့လာပြီးတော့ဖူးအောင်လာပါလာပြီးကိုယ်တို့လာလုပ်လာပါဗျာတော်တော်ဝေးဝေးလန်းလန်းကလာကြနော်ကိုဒီနေရာလေးတော့ကိုမြန်မာနိုင်ငံမှာလည်းပဲအဲ့ဒါလိုပဲဟိုနိုင်ငံရခြားမှာလည်းထုံနှီးတူစွာကိုတို့ကောင်းမှုတွေပေါင်းစုပြီးတော့ဘုလို့အဆုံးမတွေကိုနားထောင်ခွင့်ဗုဒ္ဓပါဝါဇနလို့ခေါ်တယ်ပေါ့ဗျာဖရာရဲ့အဆုံးမလေးတွေဟုတ်တယ်လားမြတ်စွာဘုရားရှင်ဆုံးမတရားတော်ဟာစိတ်ကိုပူလောင်စေတတ်သလားငြင်းအေးစေတတ်သလားတည်ငြိမ်အေးချမ်းစေတတ်တဲ့စိတ်နှလုံးအိမ်ကိုအမြဲတမ်းတည်ငြိမ်စေတတ်ငြင်းငြင်းအေးစေတတ်တယ်အဲ့ဒီငြင်းအေးစေတတ်တဲ့အသည့်ဒီဘာသည့်လဲလို့မေးရင်ကုသိုလ်အသည့်ဘာသည့်လဲအဲ့ဒီကုသိုလ်အသည့်ထဲမှာဘာကုသိုလ်လဲလို့မေးတော့ကုသိုလ်က၄မျိုးရှိတယ်နော်ဒါနာကုသိုလ်ရဲ့သီလကုသိုလ်ရဲ့တမထကုသိုလ်ရဲ့ဝိပဿနာကုသိုလ်ကုသိုလ်ဘယ်၄မျိုးရှိဘေကံစွာကျဲလူတန်းချင်းလဲကိုသူဟုတ်ကဲ့လားတိလာတော်မြတ်ကိုစောင့်ချောက်နေတာလဲပဲဘုရားကုံတော်တွေဘုရားပန်းဘုရားကုံတော်တွေတရားတော်သံဃာကုံတွေပရိပတ်တန်ရွတ်ပတ်တဆဲနေတာလဲသမထဘာဝနာကိုသူတဆင့်တင်ပြီးတော့ယုတ်တရားနန္တရားယုတ်နန္ဓမသင်္ခါရတရားတို့ပေါ်မှာတတိတံပစဉ္ညာရှင်ပြီးတော့သုံးသက်တဲ့စဉ္ညာမဲ့ပွားများမဲ့အာထုနေတဲ့ကိုသူကြတော့ဝိပဿနာကုသိုလ်တဆင်ပြီးတဆင်တဆင်ပြီးရှိနေရမယ်နော်အဲ့တော့ဘုန်းကြီးတို့ဝိပဿနာကုသိုလ်ရဲ့အရှံရံကဘယ်နှမျိုးလဲဒါနရဲ့သီလရဲ့သမထရဲ့သမထရဲ့၃မျိုးဟုတ်လားဒီ၃မျိုးသည်ဘာရဲ့အရှံရံဝိပဿနာတရားရဲ့အရှံရံမညံဘုံညာရဲ့အရှံရံဟုတ်တယ်လားချမ်းသာခြင်းရဲ့အရှံရံမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာရအရှင်ရအဲ့ဒီအရှင်ရရှိမှလေဘိန်းတို့အကအပွင့်ရအကရအခွန်ရအနှစ်ရလေးမျိုးရှိတယ်နော်ဒါနကိုအပွင့်လို့ခေါ်တယ်ဒါနကိုဘာလို့ခေါ်လဲသီလကြတော့အခွန်သီလကြတော့သမထကြတော့အကသမထကဘာလဲဝိပဿနာကြတော့အနှစ်ဒါတော့ပမာသုတော်မှာမြတ်စွာဘုရားကြည်တင်ဟောတာပြည်တယ်နော်အပွေးကိုအနှစ်ကိုအလိုရှိတဲ့ပုဂ္ဂိုလ်သည်အပွေးကိုလည်းယူရမယ်ဟုတ်တယ်လားအဓိကဗရဏတို့ဘာအလိုရှိရမယ်အနှစ်သာရဖြစ်တဲ့မေအယတာဖို့ရတာဆိုတာအနှစ်သာရအဲ့ဒီမေရှင်းသာဖို့ချမ်းသာတို့အနှစ်သာရကိုအလိုရှိတဲ့ပုဂ္ဂိုလ်သည်တဲ့နံပါတ်တဲ့ဘာကိုခွာယူရမယ်အပွေးနဲ့တူတဲ့ဌာနကုသိုလ်အခွန်နဲ့တူတဲ့သီလကုသိုလ်ထုတ်ယူရမယ်ဟုတ်လားပြီးတော့အကာနဲ့တူတဲ့သမထဘာဝနာကုသိုလ်အနှစ်ဖြစ်တဲ့ဝိပဿနာကုသိုလ်ကဲအနှစ်သာရကိုရလိုတဲ့ပုဂ္ဂိုလ်တို့သည်နံပါတ်၁ဘာလဲယူရမယ်အပွေးရဲ့အခွန်ရဲ့အကာရဲ့ဒီလေသုံးမျိုးကိုမခွာဘဲနဲ့အနှစ်သာရတွေ့နိုင်ပါမလား
အဲ့ဒီတော့ကုသိုလ်စုံမချမ်းသာရာဆိုဘုရားဟောတာလားရှိတယ်နိဘာစုံမတဲ့ကုသိုလ်စုံမချမ်းသာမှုကိုရတယ်ကုသိုလ်မစုံရင်ချမ်းသာခြင်းတရားကိုမရနိုင်ဘူးเนาะဒါကိုမရနိုင်ဘူးချမ်းသာခြင်းကိုအလုံးရှိတဲ့ပုဂ္ဂိုလ်တို့သည်ကဲဘာလုပ်ရကုသိုလ်အလုတ်ကိုနည်းနည်းလားများများလားခဏခဏပြောပြလေယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မြေဒီပုဂ္ဂိုလ်မဆိုဘာရှိရမလဲကောင်းမှုဟုတ်လားကောင်းတဲ့အလုတ်ကောင်းတဲ့အကျံကောင်းတဲ့အတွေးခေါ်နံပါတ်1တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဆိုတဲ့ကောင်းသောအမြင်နဲ့ကောင်းသောအကျံသည်ရှိတဲ့ပုဂ္ဂိုလ်တဏ္ဍာမှာကောင်းတဲ့ဝရိယလည်းဖြစ်မယ်ကောင်းသောစုစိုက်ခြင်းလည်းရှိမယ်ကောင်းသောတည်ငြိမ်ခြင်းလည်းဖြစ်မယ်ကောင်းသောစကားကိုလည်းပြောဆိုမယ်ကောင်းသောအလုပ်တွေကိုလည်းကောင်းတဲ့အသက်မွေးမြူလည်းဒါဆိုရင်သမ္မာလမစ္ဆာလသမ္မာဒိဋ္ဌိဒါဒိဋ္ဌိလည်းအဲ့ဒီသမ္မာဒိဋ္ဌိဆိုတဲ့ကောင်းသောအသိဉာဏ်นี่မိမိရဲ့စိတ်ထဲမှာတွေ့ခွင့်ရသွားပြီလို့ဆိုရင်ယဟန်ပဲဖြစ်ပဲလူပဲဖြစ်တဲ့အလိုလိုညီအီးလာတယ်စိတ်နေစိတ်ထားတွေညီအီးလာတယ်ဟုတ်လားစိတ်ပိုင်းဆိုင်ရာလေးတွေနူးညံ့လာတယ်မိမိစိတ်ထဲမှာကုသိုလ်အလုပ်ကိုပဲစိတ်ထဲမှာညှက်နေတယ်ဒါကိုတရားစကားရှိတော့ဒကာဓမ္မတွေမင်းနဲ့မိုးလာကြတဲ့ကောကဘယ်သွားဖို့စိတ်ကုသိုလ်လုပ်ဖို့စိတ်ဟုတ်တယ်လားအဲ့ဒီကုသိုလ်စိတ်ကလေးတွေမွေးမြူဖို့တဲ့ကုသိုလ်အလုပ်တွေဩတို့တရားနာမယ်တရားတွေအားထုတ်မယ်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့ဒီချိန်ကသိက္ခာကောင်းတဲ့အချိန်ဟုတ်လားဘာကောင်းတဲ့အချိန်ကံကောင်းသူတိုင်းဒီဘာကောင်းရမယ်ဉာဏ်ကောင်းရမယ်ကံကောင်းရင်ဘာကောင်းရမယ်ကံတော့ကောင်းပါရဲ့ဉာဏ်မကောင်းရင်မညာဘုံညာမပေါ်ဘူးနော်ကုသိုလ်ကောင်းမှုထောက်ပံ့တာလို့လူဖြစ်ပြီးဘုရားဘာသာကောင်းတယောက်ဖြစ်ပြီးတရားဒီဟောပြီးနေတဲ့ဆရာတော်သံဃာတော်များနဲ့တွေ့ရပြီးပြီးကံကောင်းတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားဒါဆိုရင်တရားတော်မြတ်ကိုနာယူမှတ်သားပြီးတော့တို့ဘာလို့ရအောင်မလဲလက်တွေကျင့်ရမယ်ဘာလို့ရမှာလဲလက်တွေကျင့်သုံးတဲ့ပုဂ္ဂိုလ်စိတ်သည်ပူလောင်ခြင်းလားညီအေးခြင်းလားဒါကြောင့်ဘုရားရှင်ရဲ့ဆုံးမကညီအေးစေတဲ့ခန္ဓာကိုယ်ညာနေတဲ့ဘယ်ချင်းကြည့်ကြည့်ဘယ်ချင်းသုံးသပ်သုံးသပ်ဘယ်စီမဲ့ဆင်ခြင်းဆင်ခြင်းခန္ဓာကိုယ်ကတော့ဖောက်ပြန်တာပေါ့မဖောက်ပြန်တဲ့အရှင်မရှိဘူးနော်ခန္ဓာကိုယ်ကအမြဲတမ်းဘာဖြစ်နေတယ်ဟုတ်ပြန်နေတာပဲဟုတ်ပြန်နေတာပဲကိုကတော့အမြဲတမ်းနာနေတာပဲဒါပေမဲ့သတိဝရိယဉာဏ်ရှိတဲ့ပုဂ္ဂိုလ်အတွက်ကိုသာနာပြီးတော့စိတ်မနာဘူးဘာရှိလို့သတိပညာဘာတည်းပြန်ပြောပါသတိနဲ့ပညာရှိသောပုဂ္ဂိုလ်တို့သည်ကိုသာနာ၍စိတ်မနာဘူးကိုကတော့ဘာဖြစ်လဲစိတ်ကဘာဖြစ်လို့တို့ကိုယ်တို့ရှိနေလို့ဘာရှိနေလို့ဒါကြောင့်ဒီနေ့ဘုန်းကြီးတို့ဒကာဓမ္မတွေတဏ္ဍာနယ်မှာဘာစိတ်တွေမြဲမြဲရှိနေဖို့လိုအပ်လဲဌာနကုသိုလ်စိတ်သီလကုသိုလ်စိတ်တမထဘာဝနာကုသိုလ်စိတ်ယုံနံဓမ္မသင်္ခါရတရားတို့ရဲ့ဖြစ်ခြင်းပြခြင်းလက္ခဏာကိုထိုးထွင်းပြီးမြင်နေတဲ့ဝိပဿနာကုသိုလ်စိတ်ဒီကုသိုလ်ဆုံးရတယ်เนาะကုသိုလ်ဟာတခုတည်းနဲ့မပြီးသေးဘူးဝိပဿနာတခုတည်းပဲအားထုတ်ပြီးတော့ဒါနသီလသမထမရှိရင်တန်တရာမှကျင်းလဲเสียကြံနေသေးတယ်ဟုတ်လားလောကမှာကြည်လေတရားဓမ္မတို့ရဲ့ဒါနကုသိုလ်မရှိရင်ညုံညင်ရစာရပြန်တော့လဲတလုံးတစ်စုပ်ဝဲရပြန်တဲ့အစုံတို့နေရပြန်တဲ့တဲကိုအဲ့ဒါဒီဘေကံစွန်ကြံမှုမရှိလို့ဟုတ်ကဲ့လား
သီလမရှိတဲ့ပုဂ္ဂိုလ်တွေအသက်တူတယ်သီလမရှိရင်ဘာဖြစ်လဲအသက်တူစေတတ်တယ်ဘိက္ခံစွန့်ကြဲမှုမရှိရင်တန်ត្រာမှာစင်းရဲမွဲတည်တတ်တယ်ရှင်းတယ်နော်ဘုရားကုံတော်တရားကုံတော်သံဃာကုံတွေပရိပတ်ထံရွတ်ပတ်တဲ့ဆယ်တဲ့ပုဂ္ဂိုလ်တွေကြတော့စိတ်ချမ်းသာတယ်စိတ်ချမ်းသာတယ်စိတ်စင်းရဲမှုမြန်းနေတယ်ဆိုတာအဲ့ဒီပုဂ္ဂိုလ်ပိပထံရုပ်ပတ္တဆံမှုမရှိလို့တမထဘာဝနာစိတ်မရှိလို့စိတ်စင်းရဲမှုမြန်းနေတာစိတ်ကိုမထိန်နိုင်ဘူးစိတ်ကိုစောင့်စည်းမှုမရှိဘူးဘုရားဘောမှာအာယုံမညွတ်နဲ့တရားဘောမှာအာယုံမညွတ်နဲ့သံဃာဘောအာယုံမညွတ်နဲ့ဟုတ်ကဲ့လားဘုရားကုံတရားကုံသံဃာကုံတော်တွေဘုရားကျင့်ဟောဖို့ညွတ်မနဲ့ဘေးတရားတော်တွေပထံဒေသနာတော်မြတ်ကိုရုပ်ပတ္တဆံမှုမရှိတဲ့ပုဂ္ဂိုလ်တွေကခဏခဏပါဖြစ်တယ်စိတ်စင်းရဲမှုတွေများလာတတ်တယ်ဟုတ်တယ်နော်စိတ်ကြည်လင်မှုအားနေတာကိုအဲ့တော့တဆင့်တပြီးတော့ဒီယုံနံဓမ္မသင်္ခါရတရားတို့ပေါ်မှာထိုးထွင်းဉာဏ်တို့ဖြင့်ကြည်နေမဲ့သုံးသပ်နေမဲ့စဉ်းရင်းနေမဲ့ပေါ်များအားထုတ်နေတဲ့ပုဂ္ဂိုလ်တွေကြပြန်တော့အရှင်နဲ့ရှင်နဲ့မှဒီကုသိုလ်စိတ်ကလေးကစိတ်ကိုအလိုလိုပါဖြစ်နေတယ်ကြည်ပြီးတော့ပြည့်တဲ့တာအဝင်နေတာပေါ့ဟုတ်လားလောဘဒေါသမောဟဆိုတဲ့ကိလေသာတွေအဝင်နေတဲ့ပုဂ္ဂိုလ်တဏ္ဍာမှာစိတ်ကြည်တယ်နော်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်စိတ်ပါဖြစ်တယ်ကြည်လင်တန့်ရှင်းသောစိတ်စေတနာကလေးကနှလုံးအင်ကိုထောက်ပြီးတော့ဥနောင်ကိုပို့တဲ့အခါဥနောင်မှာကောင်းတာတွေလှုပ်လာတယ်ရုပ်ကိုမြင်လာတယ်နာမ်ကိုမြင်လာတယ်ယုတ်တရားနန္တရားတို့ရဲ့မမြဲခြင်းကိုတွေ့လာတယ်ဒီယုံနံတို့ရဲ့စင်ရဲမှုသဘောကိုတွေ့လာတယ်။ယုံနံတို့ရဲ့အဆိုးမရတဲ့သဘောကိုတွေ့လာတယ်။ဒါအမှန်ရှိကိုတွေ့သလားအမရှိတာကိုတွေ့တာလား။အနိစ္စဆိုတာတကယ်အရှိ။ဒုက္ခဆိုတာလည်းတကယ်အရှိ။အနတ္တဆိုတာလည်းတကယ်အရှိကိုတကယ်သိရတယ်နော်။တကယ်အရှိကိုအဟုတ်အရှိကိုအဟုတ်သိရမယ်။ခန္ဓာကတော့ပြားနေပါလေကဲနဲ့။မသိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏှာလန်းခီးသည်ပျော်စရာလားကြောက်စရာလားကြောက်စရာကောင်းတယ်နော်။ဘာဖြစ်လို့အမှန်အရှိကိုအမှန်မသိလို့ဒါကြောင့်ယုံနံအရှိဉာဏ်ဖြင့်ကြည့်တော့ဒိဋ္ဌိဆိုတာဖြစ်မလာဘူး။ဟုတ်ကဲ့လား။ယုံနံအရှိဉာဏ်ဖြင့်ကြည့်တော့လောဘဆိုတာဖြစ်မလာဘူး။ယုံနံအရှိဉာဏ်ဖြင့်ကြည်သောဒေါသဆိုတာဖြစ်မလာဘူးယုံနံအရှိဉာဏ်ဖြင့်ကြည်သောမောဟဆိုတာဖြစ်မလာဘူးဩဒီယုတ်ဒီနံဒီခန္ဓာကိုယ်ပေါ်မှာဉာဏ်ကလေးနဲ့ဒီဇိုင်းမမအကဲကပ်ပြီးကြောင်းကျစိုက်နေတဲ့ပုဂ္ဂိုလ်အတွင်းငါဆိုတာသူဆိုတာပုဂ္ဂိုလ်တတ္တဝါဆိုတာအသက်ဇီဝလိမ့်ပြဆိုတာမရှိဘူးမရှိဘူး။ဩဖြစ်တာလဲယုံနံဖြစ်တာလဲယုံနံ။မွေးတာလဲယုံနံသေးတာလဲယုံနံဒါပဲတွေ့တာကို။အဲတော့ယုံနံအရှိဉာဏ်ဖြင့်ကြည်လို့ဆိုတာလေ။ဒါအရှိပြန်ပြော။ဒီယုတ်ဒီနံဒီခန္ဓာကိုယ်ကြီးပေါ်မှာဉာဏ်ကလေးနဲ့ကက်ကက်ကြည့်မှာငါဆိုတာပုဂ္ဂိုလ်ဆိုတာယောက်ျားမိန်းမဆိုတာဘုန်းကြီးသီလရှင်ဆိုတာမာနဲ့ပါရှိပေါ်နေတာမန္တမြတ်ဒီပါတော့တိတာမန္တမြတ်ဒီအိုခန္ဓာကမပေါ်နေဘူးလားဟိုနာကတောင့်တင်းညောင်းညာကြိုက်ခဲပူအေးထုံချင်းစတဲ့သဘောမန္တမြတ်တွေကဘသူကပြတာယောကပြတာဘသူကသိတယ်သိစရာကခန္ဓာယုတ်ဤစရာကသိနေတာကနာနာမညာစင်တာဟုတ်တယ်လားနာမဉာဏ်ဆင့်ကြည့်မှတွေ့တယ်နော်ဒါမှပါဆင့်ရနာဆိုတာအာယုံကိုတိတတ်တဲ့သဘောကိုနာလို့ခေါ်တယ်သိယုံတာသိတာနော်မသေးကွဲဘူးဉာဏ်ကလေးတတိဝရိယဉာဏ်ဆိုတဲ့အချုပ်ဉာဏ်၃ပါးနဲ့ထောက်လိုက်တော့မှအဲ့ဒီနာဟာဉာဏ်ဖြစ်သွားချတယ်နော်တမာတတိမေခင်ရဲ့ဝရိယမေခင်ရဲ့ပညာမေခင်ရဲ့တတိဝရိယဉာဏ်ဤဟူသော
ตัวมาตัวมีป้องท่าเลยเด่นนั่นดีปัจจัยเนี่ยเช่นตัวจ่าเนี่ยเช่นตัวจ่าเลยไอ้ที่เนี่ยงเลยเนี่ยขันธ์ก็ท้าวเนาะเนี่ยงเลยเนี่ยขันธ์ท้าวปีเดียวก็ไปท้าวจีท้าวจีเวรินาบ่เวรินาท้าวจีท้าวจีเดียบ่ท้าวจีท้าวจีดิงหาเราก็ท้าวจีท้าวจีเวรินาบ่มาเดบ้าจีเดบ้าจีเดบ้าจีเนี่ยเนี่ยท้าวจีดี ขันธ์งาบมาเดบ้าจีเดบ้าจีเดบ้าจีเนี่ยเนี่ยท้าวจีดีจีโตอจิขันธ์ดูดีอจิหน้าออกมาสักการณ์ในบาปเช่นนี้เด้อแต่เช่นเช่นเช่นแต่เช่นเช่นเช่นนี้เด้อเนาะแต่ยัวยัวดำมัวมัวแต่เชียวเชียวตัวลุลีมาบ่นีบุล่ะมาดูกับยานีระอาเนจียามีย่าระกันจีระกันบุกบ่ายละ ยานีดาบกบายเอล่ะตาดาวบายเอล่ะจีนีดาก็บกบัวดาวบายเอล่ะยาวจามีมาบายเอล่ะตาโบกลีเบยเยาว์วาเล่ตาโบนางาเล่ตาโบไก่ลุยยาล่ะอัจฉริยะดานาเมไก่ด้วยบียาลุยยาเอล่ะตายาวจาเวตามีมาเบลุบียาลุยยาดล่ะ อาจารย์นาเรลุยไปจีเนลุยไปได้เสียเรลุยไปเชิญได้ลุยไปละกันด้วยบ้าลุยยาได้ละกันด้วยบ้าลุยยาได้ก็บีเนกันลุยด้วยลุยเชิญลุยยาได้ก็บีเนปรามะกูกันลุยด้วยลุยเชิญด้วยบ้าลุยไม่ยาวูโอเคละต้องใช้งาไปด่าเลี้ยจะเลี้ยจีเนขานาโกยีก็เอร่าบีเนเอร่าบีเนโอเคละ ไอ้ท่านงาจะเจ้าแต่ไปตัดยาชีตากับปีนี้ปรามะกุเชิงด้วยลูกไม่อยากบุญหรอกชีโดกันด้วยลูกเอร่าจะมาลูกคนอันนี้อยากเชิดสุดาจีดูอเมียมันนี่ดีปอดว่าระขันธ์ตาบอกว่ามีรับีขันธ์พิจิงอุดวิรับีโอ้ลูกอยากจีจันเด็กขันธ์งาว่าอยู่นั่นจะมาถึงขาราเดียรู้ยังบ่มา แต่ที่ทำไปเรื่องจริงไปจีดัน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 มาอาจีขันดานเนี่ยอาจีเนี่ยนี่ขันดาก็อาจีเสียขันดาเนี่ยก็จีนีดาลีดีจีเสียเนี่ยจีนีดามาเสียเนี่ยมาเนี่ยอาจีขันดาเนี่ยที่เนี่ยนี่ดีสิงเกสิงเกสิงเกสิงจีนีเนี่ยปกติตานาเนี่ยมาแกช่างจังดาดาละสิ่งนี้เองละเนี่ยเนี่ยมาช่างดานีรับบ่เนี่ยก็รอยกระดาบแบบนี้เนี่ย โกดานาลุสิมานาโรบุโนอะไรสินดาริบุตรากรอมยาจีกาอาเจียบโยบีดาพยาชิงาโรเอลานกุลาบีดาเต็นติกังเอาเนี่ยเต็นแค่ตัวเต็นยาชีเดเต็นเมียเก่าเนี่ยในบางวันสุดาเต็นเบียดาอาจารย์เลยตัวนกุลาบีดาจีกานี่มาเก่าเช่นทากูนี่มาเก่าเช่นตัวตุกัสินจ้างา เอ็มงาดีลงตัวลูกจีนกุลาบมาดาดีเจ้าหัวเลยยาวเนี่ยเราบุโมบุเชนเนี่ยกูจะนี่เนจีนเอาอยู่เด้งามาชีเดงาดีลงตัวลูกจีนตัวเจ้าวันยาวมาโมบุสุรบียวรอกนกุลาบีดาจีโลซีมกูเนี่ยจีดาเดินชีเดกันจะเข้านักเข้ายาวเนี่ยงาต้องก็ยาวมาจูซาลุยะงาดีเนี่ยตัวเบียชีสมาเดียร์เราเมียกูไหนนาจีนตรงเนี่ยวิบิวเซนเจงก็วิบิวอเมียดมีเดมางาตูบาเวเนี่ยตัวเต็นตีบาลีเมอรุงะ จังหวัดว่าจะไปส่วนวิบิวเซนเจลินเนี่ยตัวจ้าละโอ้ล่ะวิบิวว่าจ้าเนี่ยเซนเจต้าเชนน่ะเอาไว้เทียวเอาไปผิวผีต้าเชนเอาไว้ดีว่าจ้าตัวเราเซนดีตัวเราเซนไว้ดีบ่เนาะผิวเซนต้าเชนน่ะเอาไว้ดีว่าจ้าอีหล่าจังหวัดว่าอย่าดาวมาอุบลนี่ตระหนี่ตระสังเทียบินนี่จ้าไอ้ที่บอกกูเลยฮะเนี่ยตัวจ้ามาเสียงวินนี่เว้ยเอเล่บอก นักุลามาดาลีตัวเดียวเสียงวิเอาละไอ้เรางานดีวิวเสียงวัดเดียวมีอุตมีเดียมาเดียวป่าวินเนี่ยตัวเต็มที่เดียวหมดละตีบาดเลยตีโลชินตีโลอดุยดีมาขอเนี่ยตีโลอดุยขอเรียนไม่ละอดุยดีมาสินสาวานเนี่ยพยายามชิงกายเดียสกุลอดุยขอเรียนมาดุยบานเนี่ยงานเยอะเลยสกุลกูยงจีบางานเต็มที่สามจุ่มเองงานเยอะเลยสกุลเนี่ยอามันยานีเยอะเลยอีเต็มสามมังกรบากันดังนักุลาปีดาดี ชิ้นๆมาจำมาจีจำยังมาว่าชิ้นไหนบาดีเดชาบิลาดขนาดสูงไทยท่าเลยไอ้นี่เดี๋ยวนี้ไทยไม่ไทยไม่ไทยท่าไทยบิดอท่าตัวจัดโอ้ไทยในท่าในพี่ตัวจัดเดชาบิลาดมีอุตมีเดชาบิวเชิงจ๊อก
Hello, amaune. Naga bayaji, beda gala wana doma, drendo nida. Yao, dwabali. Febio gomale. Yao, tamwili can be yao, dwana. Payana do payaga. Tigangona, jolly, dindi. Mayangaone, neighbor went to dinner boko. They mayangaone dinner, dindi, a guru, chilada. Dingado, dima, yamane do de maya. Miswina do them, amina do them, amana do them, maya. Johnny do them, maya. Mayam chomu dema. Maya quana new dema. Dindi, they may mahali. Johnny do them. Miswina do them, amana do, amina do them. Yan do net do them, mayamo boo. The kodamiana do them, mayamo boo. So John Jonah do sit, mama via, the widow can go on at the widow. Amaya of the yali the go hobby babia. The gaji. โกดานายุสิมนาสีเนจิตุโกเนပြောသွားတာသဘောတွေကြမမပြจิตุจินလိုက်တာဗျာဩโกดานาလို့စိတ်မနာစီเนโกดานาလို့စိတ်မနာစီเนကောင်းလိုက်တာကောင်းလိုက်တာโกดานาလို့စိတ်မနာစီเนတဲ့ပြုံးပြုံးလို့เนี่ยရှင်သာရိပုတ္တရာထံရောက်ရှင်သာရိပုတ္တရာတိเนမိအာတခါကြီးမျက်နာတွေချွန်းလန်းလိုက်တာနော်ဒါဘုရားကမြတ်ဗာဠိတရားဟောလိုက်အာရှင်ဘုရားကြီး တပည့်တော်လို့တခါကြီးတရားကိုဖခင်ကဘယ်တရားမဟောပဲနေမလဲဖခင်။မာတရားဟောပြောစမ်းမအောင်ကိုသာနာလို့စိတ်မနာခြင်းနဲ့တဲ့ဖခင်။အာကောင်းလိုက်တာဗျာ။ဒါဆိုကိုသာမနာစိတ်တာမနာဆိုတော့ဒါတော့တပည့်တော်မသိဘူး။အရှင်ဘုရားဟောမှသိမှာပေါ့ဗျာ။အေးတခါကြီးနားထောင်ဆိုပြီးတော့ရှင်သာရိပုတ္တရာကကိုသာနာလို့စိတ်မနာကိုနာတဲ့ခန္ဓာကိုယ်ကြီးကတော့တဲ့ 39번ကောကြတာလို့ပဲတိဆောက်ထားတဲ့ဟောဒီခန္ဓာကိုယ်ကြီးတိဥပါဒါနဲ့ခန္ဓာ၅ပါးရှိခြင်းကြောင့်ဘာသက်စားလဲပြင်စုပါဒါနဲ့ခန္ဓာပြီးဒုက္ခသက်စာကိုဥပါဒါနဲ့ခန္ဓာ၅ပါးပြီးဘာသက်စာဒုက္ခသက်စာဆိုတော့တခါကြီးရုပ်ရှိသမျှဝေဒနာရှိတာပဲဟုတ်ကဲ့လားဒီခန္ဓာကိုယ်ကြီးကတော့ 96ပါးသောယောဂဝိညာဉ်နှိစေတလို့တရားကြီးသိနာတယ်ဗျာခန္ဓာကဏထိုင်လို့လည်းမကောင်းထားလို့မကောင်းသွားလို့လာလို့မကောင်းစားလို့သွားလို့မကောင်းဟိုကနှိစေဒီကနှိစေအမြဲတမ်းစည်းရင်းနေတယ်အဲ့ဒါကိုးနာတယ်တရားကြီးသို့တော်လည်းပဲဘုရားရှင်ဆုံးမတဲ့တရားတော်ဒါနာကုသိုလ်သီလကုသိုလ်ဝိပဿနာတို့နဲ့ကုသိုလ်ကောင်းမှုတို့ဖြင့်နှလုံးသားမှာဖြည့်ထားတဲ့ပုဂ္ဂိုလ်တို့စိတ်ချမ်းသာနေတဲ့အမြဲတမ်းမယ်စိတ်
Jani Babola, or another Kanamulu, another Jani Babola, Baduga did it. Seka did it, Baduga did it. Kurona de Gaji, Seka, Manabuya, Pabeloro. A she go, a she da nyane, Ginilo, Shimashiela, Ago Ginilo. A she go, she then Ginny then do that, Kuna Biro. Ela de Gaji, Kulemana, Silemana, Sura, she dev, yeah. Come down Bauna de Adi, Biwa de Adi, the Union, Dugu, Nyane, Kanago Dema. Biwa dare Bogu, Ria, Kinda de Bogu, Jaro, Kanago, Pelu, Pobia, Pobia. Hello, by Nara, Biaba, Gina, Biaba, Kaida, Kera, Biaba. Oh, Magone, Kanaga, Magonari, Biani, Babola. Doga de Zaga, Doga de Zabiani, Babola, Lusuro. Any Kuan, Pelo Nana. Duan Nani, the Kunem Sandovu. Hodela Nara Gune Sayela. Oh, Pobia Nede, Yawodu, Pobia, ma bo. Pobian Bali, Mabian Bali, Bobali, Mabo Bali, he kinda melo, melo, wa. Nalo, nalo, me. Melo, melo, nalo, nalo, melo, endalo. Go loco, Chongya Savi, Josa Ato Jame, Suyin, Ke, Go da Nabira, Simonado. Gualadu Nani Nanadi, Sikali, Yomanado, Uli. Eddie, Go Kanagua, Nani Dago Villanyane, Nyagami, Gi, Gi, eh. See at a doka, are you not go, Malayto Babene? Niene Kabi, Nidwana do Dano. Doka this summer, Niroda this Sabu. Doka this summer? And Doka this summer, Niroda this Sago, Yamo Pude, Shindi. Poindo de Garamari, Kulemana, Silemana Road.
ဘာလို့အဲ့ဒါလိုဝေဒနာလေးပေါ်လိရတာရှိတယ်ကိုတရားသမားကဒကာရမတို့ဝေဒနာလေးပေါ်လိရတာရှိတယ်အာငါတည်းဒါအဖို့ရသွားပြီအဲခန္ဓာကဝေဒနာယောဂဝေဒနာတကူဖြစ်လာပြီအဲ့ဒီယောဂဝေဒနာအကြောင်းရင်းခံဉာဏ်နဲ့ကာယကြည်ကြည်နဲ့အိုးဒါလေးကြည်နေရတာအဖို့ဖြစ်နေတာတဏ္ဍာနာယုတ်ဉာဏ်ကြီးပေါ်အဖို့ဖြစ်နေတော့တာပဲ အဲ့လိုပေါ်ပေါ်ပေါ်လာတဲ့အဖို့ဖြစ်နေတာ။အော်ဒါလေးနဲ့အဖို့လို့ရတာဒုက္ခသစ္စာမှာမေက္ခသစ္စာဖြစ်နေမှာမဟုတ်လား။အပြင်လောကကိုအဖို့လို့ရင်သမုဒိယဒုက္ခ။ခန္ဓာကိုယ်ဉာဏ်နဲ့အဖို့လို့ရင်ဒုက္ခသစ္စာမှာနိရောဓသစ္စာဖြစ်လာမယ်။ဒါကြောင့်မို့လို့ဒုက္ခသစ္စာမှာနိရောဓသစ္စာကိုညွှတ်ကိုင်းနေအောင်ကြိုးစားအားထုတ်နေကြပါစေလို့မေတ္တာပို့ရင်ကဲအချိန်သေးပြီတော့ကြအောင်စို့။ တဏိတာရဲ့အာရအလူရှင်များတို့ကိုမြတ်တာကမ္မဋ္ဌာန်းစီပြန်ကြမှာဒီနေ့ကော်ဖီနဲ့ပေါစီတဏိတာအလူရှင်မိသားစုများမှာကော်ဖီနဲ့ပေါစီကိုတော့ရန်တကာရမမြဖြစ်ကြတဲ့ဦးကောင်းမင်းတော်နတ်ခန့်ကြော့သာသာကြီးမောင်ချက်တဲ့တန်းငယ်မောင်ချက်ကဲမင်းတဲ့ဦးကြောင့်မြတ်ကုံမဒီမိသားစုတို့မှာ၎င်းကြာဇာဟင်းကိုတော့ကွယ်လွန်သူဦးညီညီအား ရည်စိုးရတော်အေးအေးသာတောက်တာအာယုပိုင်မအိဇာရှိနိုင်မောင်ဝေယံပိုင်မောင်ဝေဖြုတ်ပိုင်သမီမဝေဝေဖြုတ်သူတုမမတင်တင်မင်္ဂလာမဆေးယုံနဲ့အင်စပန်နီယအင်္ဂလိပ်မိသားစုမနေ့ပိုင်တောက်ရည်တန်းကိုတော့ဖခင်ကြီးဦးစိတ်မိခင်ကြီးတော်ပြုံးတို့အာယည်စိုးရွေး စေဘဥစ္စေဆုံးဆိုင်ဆေဆုံးဆိုင်ဒါသမီးမြေတစုမှလူတန်းကြီးဖြစ်ပါလေအဲကြောင့်မလို့လူချင်းမိသားစုများမိတို့ရွှေနေသားမှာထုံးလို့ပြီးတော့ဒီလားသမားတွေပညာကုန်တို့ကိုပူဇော်တော်အပ်လူတန်းကြီးဖြစ်ပါလေတော့ကြောင့်ဤကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်ဒေခတိယံခတိအနေခတိဆိုရင်ခတိကြောင်းကြခတိစီရင်ခတိတို့မှာကျင့်စဉ်လင်းပြောင်းမထီးမြောက်ဝဲမိတို့လို့ရှိရသောလောကီလောကုသာကောင်းကျိုးချမ်းသာတို့ကိုဘဝမကြ
อโลชินมีตาสุโกมิตรกรรมทานสีเพียงจาเมยะนี้อาหารหลุดันจากงดอโลชินมีตาสุเตตุเมยังกินจาบาสิโกสินยะกินจาบาสิไสสินยะกินจาบาสิ เมื่อสองนั้นจะมาสิยินดีอาราลูรันจะกงโตลูชิมิดาจูเดดุยเวียเวซาจูจาดูดุยปียังกินจะมาสิโกเซนยังกินจะมาสิเซซินยังกินจะมาสิ ยังมาฉันดาสวาสิมิมิโดยกันดาวงโกยเวสาวเนียมาสิอิติสาเวอเมเมโยมิโยจิมาดงมาลุลิยาเดสา อีกโอกาสที่เชียร์ดีเลยอันเดียดมามองบ้างอย่าพยายามดันยินดีอยากรู้ยิ่งบ้านนั้นที่วิรนาอันเดียเจสียาอยากไปยังเดียขัดยิ่งก็มาเจริญอ่ะ ชามีอาหุต้องจะมีเวบาลีอีโดยุยะยะโกยะยะเมตตาเกณฑ์ยิ่งเล่นกูเกณฑ์โนชาวยาสีโตเป็นเยี่ยงกูอาโนเลนยะยะบาโกมีมาเสีย
ဘောရုံးကြီးခဏလေးမစင်ခိုင်းရင်ကျန်တော်ဦးလာကအောက်ကလူအရင်လူကြီးနဲ့ဆင်ခိုင်းပြီပါဗျာ ခန္ဓာလေးအေးပြီးပါအောက်ကလူတွေကိုစပြီးတော့ဝေပြီးဘောလူတွေခန္ဓာလေးတော့ထိုင်နေပြီးပါ